အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Expedia ကနေကြိုဆိုပါရစေဒုတိယကမ္ဘာစစ်တွင်အာရှနဲ့ Pacific စစ်မြေပြင်တွေမှာအစွမ်းပြခဲ့ကြတဲ့ဂျပန်စစ်သားတွေရဲ့ပခုံးပေါ်မှာအမြင်နဲ့တွေ့ခဲ့ရတဲ့တနက်တလက်မြန်မာမြေပြင်ပေါ်ကတောတောင်တွေအထိခြေရာတင်ချခဲ့မှုတဲ့ဂျပန်အင်ပါယာရဲ့အမတ်သင်္ကေတဒါကတော့တခြားမဟုတ်ပါဘူးတိုက်တော်တီအာရီစကာရိုင်ဖယ်ပဲဖြစ်ပါတယ်ဒီနေ့မြန်မာ Expedia မှာတော့ဒီအာရီစကာတနက်ဟာဘာကြောင့်ဒီလောက်ထိကြော်ကြားခဲ့တာလဲသူ့ရဲ့ထူးခြားတဲ့ stretcher တွေနဲ့စစ်ပွဲတွေကတမိုင်းဝင်အချက်အလက်တွေကိုအသေးစိတ်အတူတူကြည့်လိုက်ကြရအောင်ဗျာတိုက်တော်တီကို1905ခုနှစ်ဂျပန်မီဂျီကေ38နှစ်မြောက်မှာစတင်ထုံးလွှင့်ခဲ့တာပါဒါကြောင့်လည်းတိုက်တော်တီလို့အမည်တွင်ခဲ့တာဖြစ်ပါတယ်ဒီတနက်ကိုဂျပန်ရဲ့နာမည်ကျော်တနက်ဒီဇိုင်နာခီဂျီရိုနမ်ဘူကကာနယ်နာရီယာခီရာအာရီစကာရဲ့အခြေခံဒီဇိုင်းကိုတိုးတက်အောင်ပြင်ဆင်ဖန်တီးခဲ့တာဖြစ်ပါတယ်1904ခုနှစ်ရုရှားဂျပန်စစ်ပွဲတုန်းကသုံးခဲ့တဲ့တိုက်တော်တီရိုင်ဖယ်ဟာစစ်မြေပြင်မှာဖုံးနေသေးတယ်ဝင်ပြီးပြဿနာများခဲ့တာကြောင့်ခီဂျီရိုနမ်ဘူကအဲ့ဒီအားနည်းချက်တွေကိုပြင်ဆင်ပြီးပုံမှန်ခိုင်မာတဲ့တိုက်တော်တီကိုအဆင့်မြင့်တင်ပုံဖော်ခဲ့တာပါတိုက်တော်တီရဲ့နီးပညာပိုင်းကိုကြည့်မယ်ဆိုရင်ပေါ့ပါပြီးအကြမ်းခံတဲ့မော်ဆာစတိုင်ဘုတ်အရှင်စနစ်ကိုအသုံးပြုထားပါတယ်ပုံဆွဲတဲ့ကြီးကတော့ 7.5x50mm အာရီစကာကြီးဖြစ်ပါတယ်BT ရဲ့ထူးခြားချက်က recoil နေတာကြောင့်ပြင်းမှတ်ကိုညီညီသက်သက်ပြေးခတ်နိုင်တာဖြစ်ပါတယ်အလန်ဆို feature ကတော့ဘိုးပေါ်မှာပါတဲ့သတုဖုံကအဖုံးဖြစ်ပါတယ်စစ်မြေပြင်မှာဖုံးနေသေးတယ်မွင်အောင်ခောက်ကပေးပေမဲ့ညဘက်တိတိစစ်ရန်သူကိုချီကားတဲ့အခါမှာအသံမီလုံးလို့စစ်သားချို့ကပြန်ဖြုတ်ပြကြတာများပါတယ်နောက်ထပ်ထူးခြားတာကသူ့ရဲ့အလျားပါ1285mm 4ပေကျော်တောင်ရှိလျားပြီးအပေါ်မှာတိုက်တော်တီဘယ်နဲ့ထပ်လိုက်ရင်ဂျပန်စစ်သားတယောက်ရဲ့အရာထက်တောင်မှပိုရှိသွားခဲ့ပါတယ်စစ်မြေပြင်မှာတိုက်တော်တီရဲ့အားသာချက်ကအလွန်မင်းတိကျခြင်းဖြစ်ပါတယ်သူ့ရဲ့ပြောင်းဝရှိတာနဲ့ကြီးကံအားနေတာကြောင့်အဝေးပြေးမှတွေကိုတည်တည်ငြိမ်ငြိမ်စိုက်ပြနိုင်ခဲ့ပါတယ်ဒုတိယကမ္ဘာစစ်တွင်ဘာမာကမ်ပိန်းမြန်မာပြည်စစ်မြေပြင်အပါအဝင်မာလာယီဖိလစ်ပိုင်နဲ့တရုတ်စစ်မြေပြင်တွေမှာအဓိကသုံးစွဲခဲ့ကြပါတယ်မြန်မာနိုင်ငံအတွင်းကတိုးထူထားတဲ့နေရာတွေမှာတော့သူ့ရဲ့ရှီလီယာတဲ့ကိုထဲကသွာလာရခက်ခဲစေခဲ့ပေမဲ့လှန်ဆော့ထိုတိုက်ပွဲတွေမှာတော့ပထမတန်းစားလည်းနဲ့ဖြစ်ခဲ့ပါတယ်တိုက်တော်တီရဲ့ခိုင်မာကြခိုင်မှုကိုသက်သေပြခဲ့တဲ့ဒါနာယီလာသမိုင်းဝင်ဖြစ်ပျက်တစ်ခုရှိခဲ့ပါတယ်ဒုတိယကမ္ဘာစစ်ပြီးမှာအမေရိကန်ရဲ့နာမည်ကျော်တနတ်ပညာရှင်အက်ကလေးဟာစစ်ပွဲအတွင်းကမတူညီတဲ့ရိုင်ဖယ်မျိုးရဲ့ခိုင်မာမှုကိုစမ်းသပ်ဖို့ destructive tech တစ်ခုပြုလုပ်ခဲ့ပါတယ်သူဟာအမေရိကန်ရဲ့ Spring Free M1903 ဂျာမနီရဲ့ Carnegie AK BT ရဲ့လီအန်ဖီနဲ့ဂျပန်ရဲ့တိုက်တော်တီတို့ကို pressure အလုံးမင်းပြင်းထန်တဲ့ကြီးစားတွေနဲ့ဖျက်ဆီးပေးဖို့ပြစ်ခတ်စမ်းသပ်ခဲ့ပါတယ်အခြား rival အများစုဟာရန်အားလွန်ကဲမှုကြောင့်တနက်ပြောင်းတဲ့ receiver တွေပောက်ကွဲထွက်သွားခဲ့ပေမဲ့တိုက်တော်တီရဲ့ receiver ကတော့လုံးဝပောက်ကွဲမသွားဘဲအကောင့်တန်းတောက်ခံနိုင်ခဲ့ပါတယ်အကလေးကိုတိုင်ကတော့တိုက်တော်တီအာရီစကာရဲ့အရှင်ဟာဒုတိယကမ္ဘာစစ်တွင်ထုတ်လုပ်ခဲ့သမျှစစ်သုံး rival တွေထက်မှအခိုင်အမာဆုံးနဲ့အလုံးချုံဆုံးပဲလို့ဝန်ခံချီးကျူးခဲ့တဲ့အထိနာမည်ကြီးခဲ့ပါတယ်တိုက်တော်တီအာရီစကာကိုခြုံငိုကြည့်ရရင်အားသာချက်တွေကတော့သဲလျှော့စားတဲ့ပန်ဝန်းကျင်ဆိုးတွေမှာလုံးဝမပြည့်စည်ပဲအလုပ်လုပ်နိုင်တာတိကျပြီးပြစ်ခတ်ရလကူတာ recoil နေတာကြောင့်စစ်သားအသစ်တွေတောင်အလုပ်တကူသိမ်းနိုင်တာဒီပဲဖြစ်ပါတယ်အားနည်းချက်အနေနဲ့ကတော့ 6.5mm ကြီးရဲ့ stopping power ရတစီနိုင်စွာနေတာညသူကိုထိမှန်သွားရင်တော့တစ်ချက်တည်းနဲ့လဲကျမသွားတော့ကြောင့်နောက်ပိုင်းမှာ 7.7mm သုံးတဲ့တိုက်99နဲ့အစားထိုးဖို့ကြိုးစားခဲ့ရပါတယ်တိုက်တော်တီဟာအားပြေးဆိုးတင်တာမဟုတ်ခဲ့ပေမဲ့အကြမ်းခံမှုလူကြီးစစ်ဆက်မှုနဲ့သမိုင်းမှာသူ့ရဲ့နေရာကိုအခိုင်အမာရယူနိုင်ခဲ့တဲ့ဂျပန်အင်ပါယာရဲ့ဒါနာယီရိုရိုင်ဖယ်တလက်ဖြစ်ပါတယ်ဒီနေ့အထိတော့တိုက်တော်တီအာရီစကာစစ်သမိုင်းမြန်တို့သူတွေနဲ့တနက်ဆူဆောင်းသူတွေကြားမှာရှီဟောင်းဒါနာယီလာတနက်တလက်အပြည့်ထိသိမ်းခံထားရဆဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုသဘောကျရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပေးကြဖို့တောင်းဆိုပါရစေဗျာနောက်ထပ်ဘယ်လိုစရေးဆင်ရလက်နက်သမိုင်းကြောင်းတွေကိုသိချင်လဲဆိုတာ comment မှာရေးခဲ့ပေးကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ဘေးကင်းလို့ခြုံကြပါစေဗျာ